အားလုံးကြိုဆိုပါရစေ။ကျွန်တော်တို့ဒီ graphic design ကိုစပြီးတော့လေ့လာနေတဲ့သူတွေအတွက်ဆိုလို့ရှိရင်ဒီအယောင်တွေကိုသုံးတဲ့အခါမှာပေါ့နော်။ကျွန်တော်တို့ပြဿနာလေးတွေနည်းနည်းကြုံရတတ်တယ်ပေါ့နော်။အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဒီ saturation ကိုဘယ်လောက်ထားမလဲဆိုတာတွေပြီးတော့ဒီ brightness ကိုဘယ်လောက်ထားသင့်တယ်လဲဆိုတာတွေကျွန်တော်တို့ဒီစပြီးတော့လေ့လာနေတဲ့သူတွေအတွက်ဆိုရင်မဆုံးဖြတ်နိုင်သေးဘူးပေါ့နော်။အဲ့တော့ကျွန်တော်ဒီ video မှာဆိုရင်တော့အဲ့ဒီပြဿနာလေးတွေကိုဒီတက်နိုင်တဲ့လောက်ဖြည့်ရှင်းပေးမယ်ကျွန်တော်တို့ဒီ website လေးပေါ့နော်ဒီ color ကိုဒီ reference ယူလို့ရတဲ့ website လေးတချို့ကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော် web browser တခုလည်းဝင်လိုက်မယ်ပေါ့နော်ကျွန်တော်ကတော့ဒီမှာ Chrome နဲ့ကိုဝင်လိုက်တယ်ပေါ့အဲ့တော့ဒီ color reference ယူဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ website တွေအများကြီးရှိတယ်ပေါ့နော်ကျွန်တော်အဲ့ဒီတဲမှာဒီတော်တော်လေးအသုံးဝင်တယ်ပေါ့နော်အသုံးဝင်တဲ့ website လေး၃ခုအကြောင်းကိုပြောပြပေးမှာဖြစ်တယ်ပေါ့နော်ပထမဆုံး website ကကြတော့ကျွန်တော်ဒီ colorhand.co ပေါ့နော်ဒီမှာပေါ့နော်ဒီမှာ colorhand.co ဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီ search bar မှာ colorhand.co လို့ရလိုက်လို့ရှင်အခုလိုမျိုးကြာလာမယ်ပေါ့နော်အဲ့တော့ဒီဘက်ဘေးလေးမှာဆိုလို့ရှင်သူ့ရဲ့ category လေးတွေရှိရပေါ့နော်အဲ့တော့ပထမဆုံးဒီ new ဆိုတာဗာလဲဆိုတော့ဒီအယောင်အသစ်တွေပေါ့နော်ဒီ website ထဲမှာနောက်ဆုံးတင်ထားတဲ့အယောင်တွေပေါ့နော်ဥပမာဒီအယောင်ဆိုလို့ရှင်ဒီမှာ73နာရီပဲကြာသေးတယ်ပေါ့နော်ဒီ website ထဲမှာရောက်နေတာ73နာရီပဲကြာသေးတယ်ဒီအောင်ဆိုရင်ဒါမနေ့ကပေါ့နော်မနေ့ကဒါဆိုရင်2 day ဖြစ်နေပြီပေါ့နော်ဒါဆိုရင်2ရက်3ရက်အဲ့လိုမျိုးပေါ့နော်အဲ့တော့ကျွန်တော်တို့ကဒီအောက်ဘက်ကိုဆက်ကြည့်မှဆိုလို့ရှိရင်လည်းခုလိုမျိုးဒီ color harmony လေးတွေပေါ့နော် color တွဲဆန်လေးတွေသူ့အတူတွဲထားပြီးတာဖြစ်တယ်ပေါ့နော်ဒီအရောင်နဲ့ဒီအရောင်နဲ့ဘယ်လို light ဖက်မလဲဆိုတာတွေကိုသူ့အတူတွဲထားပြီးရပေါ့နော်အဲ့တော့ဒီမှာဆိုရင်အများကြီးရှိရပေါ့နော်ကျွန်တော်တို့ဒီမှာကိုယ်စိတ်ကြအယောင်တွေကိုယူပြီးတော့သုံးလို့reference ယူလို့ရတယ်ပေါ့နော်။ Okay အဲ့တော့အများကြီးရှိတယ်။အဲ့တော့ကျွန်တော်တို့ကဒီဥပမာကျွန်တော်ဒီအယောင်လေးကိုကြိုက်တယ်ပေါ့နော်။ဒီအယောင်လေးကိုကြိုက်တယ်ဆိုလို့ရှိရင်ကျွန်တော်ဒီအယောင်လေးပေါ်မှာတင်လိုက်မယ်။တင်လိုက်တဲ့ချိန်မှာကျွန်တော်ဒီအောက်မှာ hashtag ကလေးပေါ်လာတယ်ပေါ့နော်။ hashtag ကလေးပေါ်လာတယ်အဲ့တော့ကျွန်တော်ဒီ hashtag ကလေးကိုကျွန်တော် click နဲ့လိုက်မယ်ဆိုလို့ရှိရင် copy ဖြစ်သွားတယ်ပေါ့နော်။အဲ့လိုမျိုး copy ဖြစ်သွားပြီးတော့ကျွန်တော်တို့ကဒီ AI ပဲဖြစ်ဖြစ် Photoshop ပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့သုံးရင်တဲ့နေရာမှာတွားပြီးတော့ copy paste လုပ်ပြီးတော့ဒီ color picker လေးခေါ်ပြီးတော့ဒီ hashtag ကို copy paste လုပ်ပြီးတော့သုံးလို့ရတယ်ပေါ့နော်အဲ့တော့အခုကကြတော့ကျွန်တော်တစ်ယောင်ချင်းစီယူတာပေါ့နော်အခုဆိုရင်ကျွန်တော်ဒီလိမ်မော်ရောင်လေးပေါ်မှာ mouse pointer လေးတင်ထားတယ်အဲ့တော့ hashtag ပေါ်လာတယ်ဒီ hashtag ကကြတော့ဒီအယောင်လေးရဲ့ hashtag ကိုပြောတာဖြစ်တယ်ပေါ့နော်တကယ်လို့သာအောက်ဘက်ကိုဒီအောက်ကအယောင်လေးကိုmouse pointer တင်လိုက်မှဆိုရင်လည်းသူနဲ့သက်ဆိုင်တဲ့ hashtag လေးထပ်ပြီးတော့ပေါ်လာတယ်ပေါ့နော်အဲ့တော့အောက်က color တွေမှာဆိုရင်လည်းအဲ့လိုပဲဖြစ်တယ်ပေါ့အဲ့တော့ကျွန်တော်တို့ကဒီတပုံလုံးကြီးပေါ့နော်ဒီ၄ရောင်လုံးကိုကျွန်တော်တို့ကဒီ color reference အနေနဲ့ယူရင်ဆိုလို့ရှိရင်ကြတော့ကျွန်တော်တို့ဒီနေ့လွတ်တဲ့နေရာမှာပေါ့နော်ဒီ hashtag ကလေးတွေပေါ်မှာမဟုတ်ဘဲနဲ့ကျွန်တော်လွတ်တဲ့နေရာမှာ click တစ်ချက်ထောက်လိုက်မယ် okay အဲ့တော့ဒီလိုမျိုးလေးကြာလာမယ်ပေါ့နော်ဒီလိုမျိုးလေးကြာလာတဲ့အချိန်မှာကျွန်တော်တို့ဒီ image ကိုဒီ image မှာပေါ့နော်ကျွန်တော်တို့ download လုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့အခုလိုမျိုးလေး download လုပ်သွားတာကိုတွေ့ရမယ်ပေါ့နော် okay အဲ့တော့ဒီတပုံလုံးဆိုလို့ရှိရင်ကျွန်တော်တို့အဲ့လိုမျိုးယူလို့ရတယ်ပေါ့နော် okay အဲ့တော့နောက်ထပ်တစ်ခုကကြတော့ဒီမှာ popular ပေါ့နော် popular ကကြတော့ဗာလဲဆိုတော့ဒီလူကြိုက်များတဲ့အယောင်တွေပေါ့နော်လူကြိုက်အများဆုံးအယောင်တွေဒီမှာဆိုရင်ဒီမှာအကြိုက်ဆုံးပေါ့နော်အကြိုက်ဆုံးအယောင်တွေကိုသူပြပေးတာဖြစ်တယ်ပေါ့နော်โอเคအဲ့ဒီမှာဆိုရင်လည်းကျွန်တော်တို့အများကြီးထပ်ပြီးတော့တွေ့ရမယ်ပေါ့နော်အဲ့တော့ဒီမှာ popular မှာဆိုလို့ရှိရင်ဒီမှာအောက်မှာ၃ခုရှိသေးတယ်ပေါ့နော်ဘာလဲဆိုတော့ month ရယ် year ရယ် or time ရယ်ပေါ့နော် month ကကြတော့ကျွန်တော်တို့ဒီလပေါ့နော်တစ်လအတော်တွင်းမှာဒီကျွန်တော်တို့ပြီးခဲ့တဲ့တစ်လအတော်တွင်းမှာပေါ့နော်လူကြိုက်အများဆုံးအယောင်တွေကိုပြပေးတာဖြစ်တယ်ပေါ့ဘယ်လိုသာ year ကိုနှိမ့်မှန်ဆိုလို့ရှိရင်ကျွန်တော်တို့နှစ်တွေအတော်တွင်းမှာပေါ့နော်ဒီပြီးခဲ့တဲ့နှစ်အတော်တွင်းမှာတစ်နှစ်အတော်တွင်းမှာပေါ့နော်တစ်နှစ်အတော်တွင်းမှာလူကြိုက်အများဆုံးအယောင်တွေကိုပြပေးတာဖြစ်တယ်ပေါ့နော် all time ဒီ all time ကကြတော့တစ်ချိန်လုံးပေါ့နော်ချိန်လုံးဟိုအရင်လေးလွန်ခဲ့တဲ့နှစ်တွေဒီမှာဆိုရင်6နှစ်ပေါ့နော်6နှစ်ကလေးကဒီ6နှစ်ကနေပြီးတော့ခုချိန်ထိလူကြိုက်အများဆုံးအယောင်တွေကိုပြပေးတာဖြစ်တယ်ပေါ့ okay နောက်တစ်ခုကကြတော့ random ပေါ့နော် random ကကြတော့သူကကြုံအောင်ကြားပန်းပေါ့နော်အကုန်လုံးဒီမှာဆိုရင်တစ်နှစ်ကအယောင်လဲပါရင်ပါမယ်6နှစ်ကအယောင်လဲပါရင်ပါမယ်ပေါ့နော်အဲ့လိုမျိုး
ဒီ randomly ဒီပြပေးတာဖြစ်တယ်ပေါ့နောက်တစ်ခုကကျတော့ collection ပေါ့နော် collection ကကျတော့ဗာလဲဆိုတော့ကျွန်တော်တို့ဒီမှာကျွန်တော်တို့အရင်ဒီမှာဆိုရင်ကိုကြိုက်တဲ့အယောင်လေးရှိတယ်ပေါ့နော်ဒီမှာဆိုရင်အယောင်လေးရှိတယ်အယောင်လေးရှိတာကိုကျွန်တော်ကကြိုက်လို့ဆိုပြီးတော့ခုလိုမျိုးလေးနှိပ်လိုက်မှဆိုလို့ရှင်အဲ့ဒါဒီဘက် collection မှာလာပြီးတော့ပေါ်တယ်ပေါ့နော်အဲ့တော့ကိုကြိုက်တဲ့အယောင်လေးတွေရှိလို့ရှင်လည်းကျွန်တော်တို့ကဒီမှာသဲပုံလေးကိုနှိပ်ပြီးတော့ကျွန်တော်တို့ကမှတ်ထားလို့ရတယ်ပေါ့နော်အဲ့ဒါကကျတော့ကျွန်တော်တို့ဒီ collection ထဲမှာလာပြီးတော့ပေါ်တယ်ပေါ့အဲ့တော့အဲ့ဒါတွေပဲရှိရလားဆိုတော့မဟုတ်သေးဘူးကျွန်တော်တို့ဒီအောက်မှာဆိုလို့ရှိရင်နောက်ထပ် category လေးတွေထပ်ပြီးတော့ရှိသေးတယ်ပေါ့နော်အဲ့နောက်တစ်ခုကဘာလဲဆိုတော့ဒါ pastel ပေါ့ pastel ကဘာလဲဆိုတော့ဒီအယောင်ဖြော့ဖြော့လေးတွေကိုပဲသူကတီးတန့်စုထားတာပေါ့နော်ဒီ pastel ထဲမှာတခြားအယောင်တောက်တာတွေအယောင်အဲ့လိုမျိုးပေါ့နော် saturation များတဲ့အယောင်တွေမရှိဘူးပေါ့ဒီမှာကျတော့ pastel ဖြစ်တဲ့အယောင်ဖြော့ဖြော့လေးတွေပဲရှိတယ်ပေါ့နော်အဲ့တော့အယောင်ဖြော့ဖြော့လေးတွေကိုလိုချင်တဲ့ reference ယူချင်တဲ့အချိန်ကြာရင်ကျွန်တော်တို့ကဒီ category လေးကိုလာပြီးတော့ယူလို့ရတယ်ပေါ့နောက်တစ်ခုကကျတော့ neon ပေါ့နော် neon ကကျတော့ neon ဆိုတဲ့အတိုင်းကျွန်တော်တို့ဒီမှာ saturation တောက်တဲ့အယောင်လေးတွေတွေ့ရမယ်ပေါ့နော် okay ဒီမှာလည်းအများကြီးရှိတယ်ပေါ့နော်နောက်တစ်ခုကကျတော့ gold ကကျတော့ရွှေရောင်ပေါ့နော်ရွှေရောင်မှာကျွန်တော်ရွှေရောင်ဆိုလို့ရှိရင်ရွှေရောင်တစ်ရောင်နဲ့မဟုတ်ဘဲနဲ့ရွှေရောင်နဲ့လိုက်ဖက်တဲ့အယောင်တွေကိုသူကဒီမှာတခါတည်းတွဲပေးထားတာကိုတွေ့ရတယ်ပေါ့နော်ဒီမှာဆိုရင်သူရွှေရောင်နဲ့လိုက်ဖက်မဲ့အယောင်တွေကိုသူကတခါတည်း color harmony အနေနဲ့အယောင်ဆက်ပေးထားတာကိုတွေ့ရတယ်ပေါ့နော်အဲ့တော့ကိုယ်စိတ်ကြအယောင်လေးကိုယူပြီးတော့ reference ယူလို့ရတယ်ပေါ့နော်နောက်ထပ်လည်းအများကြီးရှိသေးတယ်ဒီမှာဆိုရင် vintage ပေါ့နော်vintage ဆိုရင်ဒါ vintage style အယောင်တွေကိုတွေ့ရမယ်ပေါ့သူရဲ့ color အတွဲဆက်တွေဒီမှာဆိုရင်လည်း retro light dark okay အဲ့တော့ဒီအောက်မှာလည်းအများကြီးကျန်နေတယ်ပေါ့နော်အဲ့တော့ဒီ website တခုနဲ့တင်ကိုကျွန်တော်တို့ကအယောင်တွေအများကြီး reference ယူလို့ရတယ်ပေါ့နော်ဒီမှာအစားအသောက်နဲ့ပတ်သက်တဲ့အယောင်တွေရှိမယ် okay နောက်ဘက်မှာအောက်မှာဆိုရင်လည်းဒီမှာ kit ဆိုရင်ဒါကလေးတွေအတွက်ကျွန်တော်တို့ကကလေးတွေအတွက်ဒီဇိုင်းဆွဲတဲ့အချိန်တွေကြလို့ရှိရင်ဒါကလေးတွေနဲ့ပတ်သက်တဲ့အယောင်တွေကိုကျွန်တော်တို့ဒီနေရာမှာလာပြီးတော့ယူလို့ဒီ reference ယူလို့ရတယ်ပေါ့နော် okay အဲ့တော့ဒီ website လေးကတော့ဒီလောက်ပဲဖြစ်ပါတယ်နောက်တစ်ခုကကျတော့ဗာလဲဆိုတော့ကျွန်တော်တို့ color.adobe.com ပေါ့နော်အဲ့တော့ဒါကတော့ဒီ Adobe က website လေးတစ်ခုဖြစ်တယ်ပေါ့နော်အဲ့တော့သူကဒီဘက်ဘေးမှာပါရတဲ့ဆိုတော့ဒါ color harmony တွေဖြစ်တယ်ပေါ့နော် color scheme တွေဖြစ်တယ်ဒီပထမဆုံးဆိုရင်ဒါ analogous ပေါ့နော် analogous ကကြတော့ကျွန်တော်တို့ဒီအိမ်ကြီးချင်းအယောင်တွေပေါ့အိမ်ကြီးချင်းအယောင်တွေကိုပြပေးတာပေါ့နော်ဒီ color wheel မှာဆိုလို့ရှိရင်သူကအိမ်ကြီးချင်းအယောင်တွေကိုပြပေးတာဖြစ်တယ်ပေါ့နော်ကျွန်တော်တို့ကိုယ်စိတ်ကြလဲဒီမှာအယောင်တွေထပ်ပြီးတော့ချိန်ကြည့်လို့ရတယ်အဲ့တော့ကျွန်တော်တို့ကဒီအယောင်တစ်ယောင်ရွေးလိုက်တယ်ပေါ့နော်ကျွန်တော်တို့ကြိုက်တဲ့အယောင်ပြာရောင်လားအဝါရောင်လားအစိမ်းရောင်လားပေါ့နော်တကယ်လို့ကျွန်တော်ကအဝါရောင်ရွေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ကဒီအဓိကအယောင်ကိုပေါ့နော်ကျွန်တော်တို့အဓိကအယောင်ကိုကျွန်တော်အဝါရောင်ရွှေ့လိုက်တယ်အဝါရောင်ရွှေ့လိုက်တဲ့အချိန်မှာကျန်တဲ့အယောင်တွေကသူ့ဟာသူလိုက်ပြီးတော့ဒီ analogous ကိုရွေးလာတဲ့အတွက်ကြောင့်မို့သူကဒီအင်ဂျင်ချင်းအယောင်တွေကိုသူ့ဟာသူလိုက်ပြီးတော့ချိန်ညှိပေးတယ်ပေါ့နော်ကျွန်တော်ကအဓိကအယောင်ကိုဒီအဝါရောင်ထားတဲ့အတွက်ကြောင့်မလို့သူနဲ့ပတ်သက်တဲ့ဒီသူနဲ့လိုက်ဖက်မဲ့အယောင်တွေအင်ဂျင်ချင်းအယောင်တွေကိုကြတော့ဒီမှာအစိမ်းရောင်တို့ဒီအပြာရောင်တို့ကိုသူ့ဟာသူဒီချိန်ညှိပေးတယ်ပေါ့နော်အဲ့တော့သူနဲ့ဒီမှာဆိုရင်အယောင်9ရောင်ရှိရပေါ့နော်ဒီအယောင်9ရောင်ကကြတော့သူကဒီအောက်မှာတယောင်ချင်းစီထပ်ပြီးတော့ပြပေးတယ်ပေါ့နော်သူနဲ့ပတ်သက်တဲ့တယောင်ချင်းစီရဲ့ဒီ hash code တွေဒီမှာဆိုရင် RGB တန်ဖိုးတွေဒီမှာ brightness တန်ဖိုးတွေပေါ့ brightness တန်ဖိုးတွေကိုပေါ့နော်သူကအဲ့လိုမျိုးတယောင်ချင်းစီခွဲပြီးတော့ပြပေးတယ်ပေါ့နော်ကိုကြိုက်တဲ့အယောင်တွေကိုဒီမှာလဲထပ်ပြီးတော့ဒီ hash code အနေနဲ့ကျွန်တော်တို့က copy paste လုပ်လို့ရသေးတယ်ပေါ့နော်ပြီးတော့အဲ့လိုမှဒီမှာအယောင်ချိန်ညှိရတာကိုမှမကျေနပ်သေးဘူးဆိုလို့ရှိရင်လည်းကျွန်တော်ဒီအောက်မှာတယောင်ချင်းစီတစ်ခုချင်းစီပေါ့နော်တစ်ခုချင်းစီလိုက်ပြီးတော့ဒီမှာဆိုရင် RGB တန်ဖိုးတွေကျွန်တော်တို့ကတစ်ခုချင်းစီလိုက်ပြီးတော့ချိန်ညှိလို့ရသေးတယ်ပေါ့နော်ဒီအောက်မှာဆိုရင်လည်း brightness တန်ဖိုးတွေကိုကျွန်တော်တို့ကချိန်လို့ရတယ်ပေါ့ okay အဲ့နောက်ထပ် color scheme တွေကကြတော့ဒီမှာဆိုရင် monochromatic တို့ဒီ triad တို့ complementary တို့အဲ့လိုမျိုးဒီမှာအများကြီးရှိသေးတယ်ပေါ့နော်ကျွန်တော်တို့ကဒီအယောင်အတွဲဆက်တွေ color scheme တွေကိုလိုချင်တဲ့အချိန်ကြီးကြရင်ကိုယ့်အကိုဒီကူကာကြီးလိုက်ပြီးတော့တွဲဆန်နေကြမလို့ပေါ့နော်ဒီမှာကျွန်တော်တို့ကလာပြီးတော့ဒီ color wheel လေးကိုလှည့်လိုက်ရုံနဲ့ပဲသူ့ဟာသူဒီ automatic ပေါ့နော်သူ့ဟာသူလိုက်ပြီးတော့ချိန်ညှိပေးတာကိုတွေ့ရမယ်ပေါ့
နောက်တစ်ခုကကြာပါလဲဆိုတော့ extra theme ပေါ့နော် extra theme ကပါလဲဆိုတော့ဒီမှာသူပြောထားတဲ့အတိုင်းပဲပေါ့နော် drag and drop your file ပေါ့နော်ကျွန်တော်တို့ဒီဓာတ်ပုံလေးကိုပေါ့နော်ဒီမှာ drag and drop လုပ်တာအဲ့တော့ဘယ်လိုလုပ်တာလဲဆိုတော့ကျွန်တော်အခုဆိုရင်ဒီမှာဒီ starry night ဒီကြီးကားလေးပေါ့နော်ကျွန်တော်ဒီပုံလေးကိုခုနကအထဲကို drag and drop လုပ်လိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်ဆွဲလာတယ်ပြီးတော့ Chrome နဲ့ကိုသွားတယ်ပြီးတော့ဒီထဲမှာ drop လုပ်လိုက်တယ်ပေါ့နော်အဲ့တော့ဒါကဘယ်လိုမျိုးအလုပ်လုပ်တာလဲဆိုတော့ကျွန်တော်ဒီအယောင်မှာဆိုလို့ရှိရင်sorry ဒီပကြီးကားမှာဆိုလို့ရှိရင်ဒီအယောင်လေးတုံးထားတာရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကကိုကြိုက်တဲ့ပကြီးကားလေးတစ်ချက်ရှိရပေါ့နော်အဲ့ဒီပကြီးကားမှာတုံးထားတဲ့အယောင်လေးကိုလိုချင်တဲ့အချိန်ကြလို့ရှိရင်ကျွန်တော်တို့ကအခုလိုမျိုး drag and drop ဒီနေရာမှာလာပြီးတော့လုပ်လိုက်အောင်ပဲပေါ့နော်အဲ့လိုမျိုးလုပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီပကြီးကားမှာပါတဲ့အယောင်တွေကိုသူကဒီမှာပြပေးတယ်ပေါ့နော်ဒီမှာပြပေးတယ်โอเคအဲ့တော့ကျွန်တော်တို့ကဒီမှာ colorful ကိုရွေးထားတဲ့အချိန်မှာဆိုလို့ရှိရင်သူကဒီ colorful ဖြစ်တဲ့အယောင်တွေကိုပြပေးမယ်တကယ်လို့ဒါ bright ကိုရွေးထားမယ်ဆိုလို့ရှိရင်ဒီ bright ဖြစ်တဲ့အယောင်တွေကိုပြမယ်ပေါ့နော်ဒီမှာဆိုရင်လည်းနောက်ထပ်အဲ့လိုမျိုးဒီမှာ muted တို့ deep တို့ dark တို့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးကိုကြိုက်တဲ့ဒီပကြီးကားလေးမှာပကြီးကားပဲဖြစ်ဖြစ်ဓာတ်ပုံပဲဖြစ်ဖြစ်ပေါ့နော်ကိုကြိုက်တဲ့အယောင်တွေကိုအဲ့ဒီဓာတ်ပုံလေးပကြီးကားလေးတဲ့အယောင်တွေကိုကျွန်တော်တို့ကဒီမှာ hashtag တွေအနေနဲ့လိုချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမှာလာပြီးတော့ drag and drop ခုနကလိုမျိုးလုပ်ပြီးတော့ယူလို့ရတယ်ပေါ့နော်နောက်တစ်ခုကကျတော့ extra gradient ပေါ့ extra gradient ကကျတော့ကျွန်တော်တို့အခုမြင်တဲ့အတိုင်းပဲပေါ့နော်ဒီအခုဆိုရင်ဒီပကြီးကားလေးမှာပါတဲ့အယောင်တွေကိုသူက gradient အနေနဲ့ပြပေးတာဖြစ်တယ်ပေါ့နော်ပြီးတော့သူနဲ့ပတ်သက်တဲ့ဒီမှာတရားချင်းစီရဲ့ hashtag တွေ RGB တန်ဖိုးတွေ HSV တန်ဖိုးတွေကိုလည်းသူကဒီမှာထပ်ပြီးတော့ပြပေးသေးတယ်ပေါ့နော်အဲ့တော့ဒီ website လေးရတယ်ကျွန်တော်တို့ဒီ color reference ယူဖို့အတွက်ကိုတော်တော်လေးအသုံးဝင်တာပေါ့နော်ပြီးတော့ဒီမှာ gradient stops ကိုကျွန်တော်တို့က3စင်ပဲထားမှလားဒါမှမဟုတ်9ရောင်လား6ရောင်လားပေါ့နော်ထပ်ပြီးတော့ချိန်ကြည့်လို့ရသေးတယ်ပေါ့ okay အဲ့နောက်တစ်ခုကကျတော့ကျွန်တော်တို့ဒီမှာပေါ့နော်ဒီမှာ explore ပေါ့ explore ကဘာလဲဆိုတော့ကျွန်တော်တို့ခုနကဒီရှေ့တုန်းကခုနကပြောခဲ့တဲ့ဒီ color hand မှာလိုမျိုးပဲပေါ့နော်သူကဒီ color harmony ဖြစ်တဲ့အရောင်လေးတွေကိုသူကတခါလေးတွဲဆက်ပေးတာဖြစ်တယ်ပေါ့နော်အဲတော့ကျွန်တော်တို့ကဓာတ်ပုံအနေနဲ့ယူပြီးတော့ reference ယူလို့ရတယ်ပေါ့နော်အဲကျွန်တော်တို့ကဒီအပေါ်မှာကိုကြိုက်တဲ့အရောင်လေးကိုတွင်မယ်ဆိုလို့ရှိရင်ကျွန်တော်ကဒီပေါ် box pointer လေးတင်လိုက်တယ်အဲ့တော့ဒီမှာ download as jpeg ဆိုပြီးတော့ပေါ်လာတယ်ပေါ့နော်ကျွန်တော်ဒါလေးကို click နှိပ်လိုက်မယ်ဆိုလို့ရှိရင်သူဒီမှာ down သွားတာကိုတွေ့ရမယ်ပေါ့နော်အဲတော့ကျွန်တော်တို့ကကိုကြိုက်တဲ့ပုံလေးတွေအဲ့လိုမျိုးယူပြီးတော့လဲreference ယူလို့ရတယ်ပေါ့နော် okay အဲ့တော့ဒီမှာ next ကိုထပ်သွားမယ်ဆိုလို့ရှိရင်လည်းကျွန်တော်နောက်ထပ်အရောင်လေးထပ်ပြီးတော့အများကြီးတွေ့ရမယ်ပေါ့နော်နောက်တစ်ခုကကျတော့ trans ပေါ့ trans ကကျတော့ trans ကကျတော့ဒီမှာသူ fashion ဆိုလို့ရှိရင်ဒီမှာ fashion နဲ့ပတ်သက်တဲ့အရောင်တွေကိုတွေ့ရမယ်ပေါ့နော်ကျွန်တော်တို့ကဒီမှာ view more ပေါ့နော် view more ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်နောက်ထပ်ဒီမှာ fashion နဲ့ပတ်သက်ပြီးတော့သုံးလို့ရမယ်အရောင်တွေအများကြီးကိုတွေ့ရမယ်ပေါ့နော်ကျွန်တော်တို့ကတကယ်လို့ဒီ fashion နဲ့ပတ်သက်ပြီးတော့ design ဆွဲမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ fashion နဲ့ပတ်သက်တဲ့အရောင်တွေကိုလာပြီးတော့ရှာလို့ရတယ်ပေါ့နော် okay နောက်ထပ်လည်းဒီမှာ graphic design ဒါဆိုရင် graphic design နဲ့ပတ်သက်ပြီးတော့အရောင်တွေကိုတွေ့ရမယ်ဒီမှာဆိုရင် illustration နဲ့ပတ်သက်ပြီးတော့အရောင်တွေကိုတွေ့ရမယ်ဒါဆိုရင်ဒါ UI UX အတွက်အရောင်တွေပေါ့နော်အဲ့လိုမျိုးဒီမှာဆိုရင် game design အတွက်အရောင်တွေအဲ့လိုမျိုးဒီ reference တွေဒီမှာအများကြီးလာပြီးတော့ယူလို့ရတယ်ပေါ့နော်ကျွန်တော်တို့ကထပ်ပြီးတော့ကြည့်ရင်ဒီမှာ view more လေးကိုနှိပ်ပြီးတော့သွားလိုက်ရုံပဲပေါ့နော် okay အဲ့တော့ကျွန်တော်ဒီ website ကလည်းကျွန်တော် color reference ယူဖို့အတွက်ကိုတော်တော်လေးအသုံးဝင်တဲ့ website တစ်ခုပဲဖြစ်တယ်ပေါ့နော်အဲ့တော့နောက်ဆုံးတစ်ခုကဘာလဲဆိုတော့ကျွန်တော်တို့က Adobe Capture ပေါ့နော်ဒီမှာAdobe Capture ဖြစ်တယ်ပေါ့ Adobe Capture ကကြတော့ကျွန်တော်တို့ software ဖြစ်တယ်ပေါ့နော်ကျွန်တော်ဒီ Android အတွက်ရော iOS အတွက်ရော software ရှိတယ်ပေါ့နော်ကျွန်တော်တို့ဒီမှာ App Store ကနေပဲဖြစ်ဖြစ် Google Play Store ကပဲဖြစ်ဖြစ်သွားပြီးတော့ download ဆွဲပြီးတော့သုံးလို့ရတယ်ပေါ့နော်သူကဘယ်လိုမျိုးသုံးတာလဲဆိုတော့ကျွန်တော်တို့ခုနကတော့ဒီ Adobe Color မှာပေါ့နော် Adobe Color မှာတော့ကျွန်တော်ဒီ extract တင်ပေါ့နော် extract တင်မှာကျွန်တော်တို့ဓာတ်ပုံလေးကိုပကြီးကားလေးကိုဆွဲပြီးတော့ထည့်လိုက်တယ်ပြီးတော့
အဲ့ဒီ page ကမှာပါတဲ့အကြောင်းတွေကိုရှာတယ်ပေါ့နော်အဲ့လိုမျိုးပဲဖြစ်တယ်ဒီ Adobe Capture လဲပေါ့နော် Adobe Capture လဲအဲ့ဒီသဘောမျိုးပဲဖြစ်တယ်သူကပါလဲဆိုတော့ကျွန်တော်တို့အပြင်မှာပေါ့နော်ကျွန်တော်တို့တကယ်အပြင်မှာကိုကြိုက်တဲ့ပကြီးကပဲဖြစ်ဖြစ်ဒါမှမဟုတ်ဒီရှူခင်းလေးတွေပဲဖြစ်ဖြစ်ပေါ့နော်အဲ့လိုစင်းဆိုရှူခင်းလေးတွေပဲဖြစ်ဖြစ်ကျွန်တော်တို့ကအဲ့ဒီရှူခင်းလေးတွေကိုကြိုက်လို့အဲ့ဒီရှူခင်းထဲမှာပါတဲ့အကြောင်းလေးတွေကိုလိုချင်တယ်ဆိုရင်ပေါ့နော်လိုချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ software တွေကနေပြီးတော့ကင်မရာနဲ့ကျွန်တော်တို့ဓာတ်ပုံရိုက်လိုက်တယ်ပေါ့နော်ဓာတ်ပုံရိုက်လိုက်တဲ့အချိန်မှာအဲ့ဒီဓာတ်ပုံထဲမှာပါတဲ့အကြောင်းတွေသူကတစ်ခါတည်းပြပေးတယ်ပေါ့နော်အခုဆိုရင်ဒီမှာပေါ့နော်အခုဆိုရင်ဒီငှက်ကလေးမှာပါတဲ့အကြောင်းတွေသူကဒီဘက်ဘေးမှာပြပေးတယ်ပေါ့နော်သူကအဲ့လိုမျိုးသဘောပဲဖြစ်တယ်ပေါ့โอเคအဲ့တော့သူကအဲ့ဒီ software ထဲမှာဆိုလို့ရှိရင်ကျွန်တော်တို့အခုလိုမျိုးအကြောင်းရှာတာတင်မဲ့မဟုတ်ပေါ့နော်နောက်ထပ်ဒီ font တွေကိုလည်းရှာလို့ရတယ်ပေါ့နော်အဲ့တော့သူ့မှာပါတဲ့ဒီ video လေးကိုကျွန်တော်တို့တစ်ချက်ကြည့်ကြည့်ရအောင်ခုလိုမျိုးပေါ့နော်ကျွန်တော်တို့ software တွေကိုဝင်လိုက်တယ်ပြီးတော့ကြတော့ကျွန်တော်တို့ကကိုလိုချင်တဲ့စာကိုဓာတ်ပုံရိုက်လိုက်တယ်ပေါ့နော်အဲ့ဒီအချိန်မှာကျွန်တော်တို့ကဒီ font နဲ့တူတဲ့သူက font တွေကိုသူရှာပြီးတော့ရှာပြရပေါ့နော်ကျွန်တော်တို့ရှာပြရပေါ့အဲ့တော့အဲ့ဒီ software လေးကလည်းကျွန်တော်တို့အတွက်တော်တော်လေးအဆင်ပြေတယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒီ video မှာပြောပြပေးခဲ့တာကကြတော့ဒီ color reference ယူလို့ရတဲ့ website လေးကိုပြောပြပေးတာဖြစ်တယ်ပေါ့နော်အဲ့တော့ color reference ယူလို့ရတဲ့ website တွေကအများကြီးတော့ရှိတယ်ပေါ့နော်ဒါပေမဲ့လို့ဒီ website တွေနဲ့တင်ကျွန်တော်တို့ကတော်တော်လေးပြည့်စုံအောင်သုံးလို့ရတယ်ပေါ့နော်သုံးလို့အဆင်ပြေတယ်ပေါ့ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဒီ video လေးကိုကြည့်ပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်